တိုင်းကတော့တယောက်ကြိုက်တယ်တယောက်ကြိုက်ချင်မှကြိုက်အောင်နော်အကုန်လုံးကြိုက်ရင်လူနေမှာပေါ့ခေါင်းပါလေဟိုပြောတာတော့ပြောမှာပဲကိုဘာပဲလို့လို့ပြောချင်တဲ့လူကတော့ပြောနေမှာပဲနော်အဓိကကကျွန်တော်တို့ကသူလည်းနှုတ်ပညာရှင်တယောက်ပဲကိုလည်းနှုတ်ပညာရှင်ဖြစ်လာတဲ့ခါကျတော့အဓိကကဘယ်ပြောမလဲဟိုအဲ့ဟာတွေကိုပြောတဲ့လူကတော့ပြောနေမှာဝေဖန်တဲ့လူကတော့ဝေဖန်နေမှာပဲအဲ့ဒါတွေပြန်ပြောနေတော့ကျွန်တော်ဘယ်မှရောက်သွားမှာမဟုတ်ဘူးနားပိတ်ပြီးပဲဆက်သွားတာပဲเนาะတော်သူဘာပဲဖြစ်ဖြစ်ပါကိုလုတ်ဆရာရှိတာကိုလုတ်ဖြစ်နေရပဲတော်တော့မင်းကလေးဆိုတော့အားငယ်တခါပဲရှိကြပါဘောဒါမဲ့တရားပြောပြတော့သူလည်းစိတ်ပြေပါတယ်ခုနောက်ပိုင်းတော့ဘာမှတိတ်ပြီးတော့ဘာမှလည်းတိတ်မထားဖြစ်တော့ဘာအလုတ်ကိုအရန်ထိခိုက်တယ်လေကျွန်တော်စိတ်နဲ့အလုတ်လုတ်ကားလူကြတော့စိတ်ကိုအာရုံနောက်သွားရင်လုတ်လုတ်လို့မရတော့ဘူးအဲအကြောင်းမို့လို့တိတ်ပြီးတော့ခေါင်းနဲ့တိတ်မထဲဖြစ်ဘူးတချို့ပါတယ်ဒါကတော့ပြောနေမှာပဲလေပြောတာကတော့သူဖုန်းကက်1500နဲ့ဝယ်ပြီးတော့အကောင့်တစ်ခုအလကားလွတ်ရနေတဲ့အချိန်မှာကျွန်တော်စီမှာဘာမှ cyber law တွေပါလေဘာမှရှိရမှာမဟုတ်တာပြောတာကတော့ပြောနေမှာပဲအဲ့ဒါအကုန်လုံးလဲလိုက်လဲပြောမနေနိုင်အောင်လေနော်ကို့အလုံးနဲ့ကို့ဆိုတော့တော့သူမောင်းနားသွားလိမ့်မယ်ကို့နဲ့လည်းမဆိုင်အောင်တက်တယ်ညတော့9နှစ်ပြည့်တော့မယ်နည်းအဲ့ဘောနားလဲမှုပေါ့နှစ်ယောက်လုံးဘာမှမရှိတဲ့အချိန်တွေကနေစပြီးတော့မှကျိုးသားလာကြတော့ဒီလိုလူချင်းတွေကူရောက်လာပြီးတဲ့အခါကျတော့ဘာလို့ပြောပါ့ကိုရီဖြတ်တန်းရဲ့မိုးပန်းကြီးရတဲ့နေစားလို့ရှိရင်တော့ဒါတွေပြန်တွေ့ရလဲရီမိရဲ့လက်တလုံးကဘာလို့နေလဲဆိုတော့ဟိုရှိမှကျွန်တော်ကိုပူဆန်းတို့နဲ့ဘူဝန္တာတိတ်မနဲ့ခေါ်တဲ့ဟာတစ်ခါရိုက်လိုက်သေးတယ်အဲ့ဒီဟာတွေကစင်းရမပြီးဘူးဖြစ်နေတာမိုးရင်းမှာမုံတိုင်းဖြတ်တော့လေကျွန်တော်ရန်ကုန်မှာလည်းမပြီးဟိုနောက်ဆိုတော့နောက်ကျူလိုက်ရွာမိုးကအခုတော့ဒီကြံတဲ့စင်းလေးတစ်စင်းတစ်စင်းတော့ဖြတ်ပြီးနေတယ်